သူတို့စစ်သားတွေလာပို့တယ်ပေါ့ဆရာကြီးအဲ့ဒါကိုဘေးကနေပြီးတော့ MI35 ကဝင်းရံပြီးတော့လိုက်ပစ်ပြီးတော့မှသူဆင်းရဲလာကဲဆရာကြီးမင်္ဂလာပါမင်္ဂလာပါညီလေးဟုတ်ကဲ့ဒါကျွန်တော်ပေါ့ပေါ့ပါပါအဲပထမဆုံးကတော့ဒါဒီဘင်းမျိုးသိန်းတိုက်ပွဲနဲ့စာမှာပေါ့နော်အဲဒီဘင်းကိုဒီဘင်းမျိုးသိန်းတိုက်ပွဲပေါ့နော်အညာဒေသမှာဒါဩဂတ်စ်လ16ရက်နေ့ကစပြီးတော့တော်လိုင်းအင်အားစုတွေကဝင်တိုက်တယ်18ရက်နေ့မနက်ပိုင်းမှာရတယ်ပေါ့နော်ဒီဘင်းမျိုးမှာရှိတဲ့ဆက်ကစားရဲ့ဒါစစ်တပ်တောက်တိုင်နေဆက်ကစားတပ်သားတွေကိုဒါပထမဆုံးရှေ့မုန်းနိုင်တယ်ပေါ့နော်ဆရာကြီးအဲ့ဒီမှာဆိုရင်ကျွန်တော်တို့ဒါအကျိုးမြတ်တွေလည်းအများကြီးရရှိခဲ့တယ်အဲနောက်ပြီးတော့နောက်တစ်ခုထူးခြားတာလေးတစ်ခုပေါ့နော်အရင်တုန်းကဆိုအညာမှာဒါကျွန်တော်တို့ကြားနေကြတယ်အဲတဖွဲကတိုက်ရင်တဖွဲကမတိုက်ဘူးလို့အဲ့လိုပြောနေတယ်အဲ့လိုအခုအဲ့လိုမဟုတ်တော့ဘူးစူးစီးသွားတယ်အဲ့မှာဆိုရင်ဒါဒီဘေးရပကဖားလို့ရွှေဘူပကဖားလို့အကုန်စူးပြီးတိုက်တယ်အဲ့မှာတိတာထင်ရှားတဲ့အရာလေးတစ်ခုပေါ့နော်ဆရာကြီးအဲဒီဘေးမျိုးသိမ်းတိုက်ပွဲမှာဆိုရင်သူရေဦးဘက်ကနေပြီးတော့စကားစတက်တရားစတိုက်ပြီးဆိုတဲ့ရေဦးဘက်ကနေဒီစစ်ကူလာတာပေါ့အင်အား90လောက်ရှိတယ်အင်အား90ကျော်100လောက်ရှိမှာပေါ့နော်အဲ့ဒါကိုတော်လိုင်းတဖွဲကပိတ်ဆို့ဖြတ်တောက်တာရယ်လုံနိုင်အဲ့လိုမျိုးပေါ့နော်အဲ့လိုအချင်းချင်းသာဆရာကြီးရဲ့ဟိုဟိုတဲ့ကြမှာတဲ့မှာခါလေးကျန်တဲ့ကြမှာစကားများရင်များမယ်ဒါပေမဲ့ဘုံရံသူဖြစ်တဲ့စကားစောက်တိုက်မယ်ဆိုတညီတညွတ်တဲ့ဆရာကြီးတည်ရမလားအဲ့လိုဖြစ်တယ်ဒါပေမဲ့ဒါလက်ရှိပေါ့နော်အဲစကားစကားတချို့နေရာတွေပြန်ပြီးနေရာယူထားတယ်လို့သိရတယ်နေရာယူထားတဲ့အဓိကအကြောင်းရင်းကလည်းအညာဒေတာကအညာဒေတာမှာစကားစကားလင်းရဟရင်တွေရဲ့အဓိကဟိုပေါ့နော်အကြောင်းရင်းကြောင့်ပေါ့နော်အဲ့တော့ဆရာကြီးလည်းဒါဒီရက်ထဲမှာဖြစ်သွားတဲ့ဒါစကားစားဘက်ကနေလင်းရဲရင်နေနဲ့ဒါအညာဒေတာအပါဝင်ပေါ့နော်စီးရေလှူရှားနေတဲ့အရှင်နေလေးရဲ့အနောက်တဲ့ဒီရဲရင်တုံးပြီးတော့ဒါသူတို့ဒီလေဒီနဲ့ဆင်းနေပေါ့နော်ဆင်းပြီးတော့နေရာယူတဲ့အရှင်နေလေးတဲ့အပထမဆုံးကတော့စကားစားရဲ့ဒါလေချောင်းလှူရှားမှုလေးအရင်ပြောပေးပါဦးဒီဩဂုတ်လ18ရက်နေ့ပေါ့နော်18ရက်နေ့ကတော့စနေနေ့ပေါ့ဒီစနေနေ့ဆိုရင်ပုံမှန်အတိုင်းဆိုရင်တော့လေတက်မှာတော့ဘုရောရုံးပိတ်ရက်ပေါ့ခုနဒီပဲရင်တို့ဘာတော့ဘက်မှာတိုက်ပွဲတွေဖြစ်နေတဲ့ခါကျတော့ဒီလေတက်အနေနဲ့တည်ယူပို့ဆောင်ရေး Y8 ပေါ့နော်ဒါဟို Y8 လင်းလှောက်ချောင်းမှုကတော့ကိုတို့နေပြီးတော့မကွေးအဲရှမ်းတဲ့တတားဦးပေါ့အဲ့ဒီလေစိတ်တွေကိုအခေါက်ခေါက်အခါခါကိုတို့လက်နက်ခဲရန်နေဒါ Y8 လေနဲ့တည်ယူပို့ဆောင်နေတာတွေ့တယ်နောက်တစ်ခု ATS-72 ပေါ့ ATS-72 ကလည်းနေပြီးတော့မကွေးရှမ်းတဲ့တတားဦးပေါ့အဲ့ဒီကွင်းလေကွင်းတွေကိုပဲခုနလိုဟိုလက်နက်ခဲရန်နဲ့နောက်တစ်ခုကစက်တီပေါ့စက်တီရင်အားတွေပို့တယ်နောက်တစ်ခုကကိုတို့ဒီဟိုပါပေါ့လူနာတွေပေါ့နော်ဟိုစစ်သားလူနာတွေစက္ကစဘကလူနာတွေပြန်တင်ပြီးတော့တဲတာပို့တာတွေလောက်တာကိုတွေ့ရတယ်ပေါ့အဲ့ဒီဩဂုတ်လ18ရက်နေ့စနေနေ့မှာပဲကိုတို့ဒီတရားဥကနေပြီးတော့အဲဟိုဂျက်ဖိုက်တာပေါ့နော်26ခေါက်တက်ပြီးတော့လေကြောင်းတက်ခိုက်တယ်နောက်တစ်ခုကဝိုင်းတွဲရတော့9ခေါက်တိုက်တာပေါ့now kuro shandel leader shandel leader ka so yin jet fighter ka 5 khauk bo no wine doya 2 khauk 2 khauk ka daw kuna lo adi tadau ne adik ka di shandel ne ya daw kuro di ho wa bo sakai dai ne mandalay dai ho we adik ka tha bi le chang dai khai mu le lout de bo now taku ka kuro mon ywa na ma kha bo mon ywa na ma kha ne ma MI35 4 khauk tat pi lo kuro di bay yin ne ye u wo ဒီကြောင်တိုက်ခိုက်မှုတွေလုပ်တယ်ပေါ့နော် MI70 နဲ့တော့ခဏတော့စတီအင်အားတွေပို့တာမျိုးတွေရှိတယ်ပေါ့လေဟုတ်ဟုတ်အဲကျွန်တော်လည်းကြားတယ်ကျွန်တော်လက်ရှိဒါမြေပြင်သတင်းတွေပေါ့နော်အဲ့ဒီမှာဆိုရင်ဆရာကြီးရဲ့ကျွန်တော်သိထားဆိုရင်စကားစာဘယ်လိုလုပ်လဲဆိုတော့အဲဒီလက်ရှိပေါ့နော်ဒီဘိုင်းရင်ပေါ့ဒီဘိုင်းမှာဆိုရင်စကားစာကလူလာပို့တယ်သူကတာမန်တိုင်းမြေပြင်ကလာလို့မရဘူးအဲရေဦးကနေလာပို့တဲ့တည်းစစ်ကြောင်းဆိုရင်တော်ရင်တက်ဖွဲ့ရပိတ်ဆို့ဖြတ်တောက်လိုက်လေဒါပေမဲ့တခုရှိတာအညာဒေသမှာစက္ကစဘာသုံးလဲဆိုတော့ MI70 အဓိကသုံးတယ်ဟုတ်တယ်သူကကွင်းအတက်ဆင်းလဲလွှဲတာ哦အဲ့ဒီကနေပြီးတော့လူအင်အားပို့တယ်ဟုတ်တယ်လူအင်အားပို့တော့လဲသူကဘလောက်ထိကြောက်လဲဆိုတော့ဟို MI70 ဆိုတာပုံမှန်ဆိုဆရာကြီးရဲ့ဒါ 0.5 လို့တနက်မျိုးတက်ပြီးတော့ပြစ်လို့လဲရတယ်မြေပြင်哦ဟုတ်တယ်ဒါပေမဲ့အဲ့ဒီတည်းမှာဆိုရင်အဲသူတို့စစ်သားတွေလာပို့တယ်ပေါ့ဆရာကြီးအဲ့ဒါကိုဘေးကနေပြီးတော့ MI35 ကဝင်းရံပြီးတော့လိုက်ပစ်ပြီးတော့မှသူကဆင်းရဲတာအဲ့လိုအနေထားမျိုးပေါ့နော်ဒါကအညာဒေသမှာအညာဒေသမှာပဲရှိသေးတယ်အဲ့လိုဆင်းပြီးတော့မှသူလွန်ရရှိရဲအဲအဲ့ဘလူနေရာဆင်းလဲဆိုတော့အဓိကတော့သူတို့ရဲ့ဒါထရီအိုယုံလို့ရဲစကန်တို့အဲ့လိုနေရာမျိုးတွေကိုခြေချလိုက်တယ်ပေါ့နော်ဒါပေမဲ့တခုရှိတာကဒီကောင်လေးခြေချလိုက်ပြီမဲ့လက်ရှိကသူတို့နေထိုင်ရနေရာတော်တော်များများကဘာမှမရှိတော့ဘူးဘာမှမရှိတော့ဆိုတော့တော်လိုင်းတပ်ဖွဲ့တွေကဒီနေရာတွေကိုရှင်းလင်းပြီးသွားတယ်ရှင်းလင်းပြီးသွားတော့ဟိုပြောမယ်ဆိုဗျာသူတို့လူပဲရှိရဲအဲသူတို့အုပ်ချုပ်ရေးရန်နေရာတော့ဆောက်လို့မရဘူးဒါသူတို့ရဲ့ကြီးမားတဲ့ဒါဆုံးရှုံးမှုပေါ့နော်ဒါတော်လိုင်းတပ်ဖွဲ့တွေအောင်မြင်မှုအဲ့ဒီမှာဒီဘေးရင်တိုက်ပွဲမှာဆိုလို့ရှိရင်လေအတော်လိုင်းတပ်ဖွဲ့တွေကဘာတွေပါရသွားလဲဆိုတော့ထရီအုပ်ဝန်ထမ်းတွေ
ထွေဩဝန်ထမ်းဆိုတာကျွန်တော်တို့သိထားတဲ့လောက်တာအုပ်ချုပ်ရေးကိစ္စတွေအဓိကလောက်ရတာပေါ့နော်မြို့နယ်မှာအဲ့ဒီမှာဆိုရင်ဒါစကားစားရလူရဘယ်နှယောက်ရှိတာတို့ပြီးလို့ရှင်စကားစားအကြီးပိုင်းနေတဲ့ဝန်စားထွက်စားအစုံပေါ့နော်ဆရာကြီးတော်လိုင်းတပ်ဖွဲ့တွေကရရှိသွားတယ်အဲနောက်အခုလက်ရှိကတော့တို့ကိုဒါစစ်စစ်မြတ်မြတ်မှုတွေလုပ်နေမယ်လို့သိရတယ်ပေါ့နော်အဲ့နဲ့တက်ဆက်တယ်ဆရာကြီးတို့ရဲ့ဟိုအဓိကအကြောင်းရင်းတစ်ခုပေါ့နော်စကားစားကခြေချနိုင်တဲ့အဓိကအကြောင်းရင်းတစ်ခုကဒီလက်ရှိအဲဒီလေရင်ကနေပြီးတော့ရမ်းရင်ပေါ့နော်ရမ်းရင်နဲ့အဲဒီလူတွေလာချတဲ့အခြေအနေပေါ့နော်အဲ့တော့စကားစားကဒီလေရင်ပေါ့နော်လေဒီခုံလေဒီခုံတယ်လို့ပြောမလားကျိုးနဲ့ဆင်းတာလည်းရှိမယ်လက်လေဒီခုံနဲ့ဆက်သားလည်းရှိမယ်အဲတို့ရဲ့အခြေအနေနဲ့ပတ်သက်ပြီးတော့ဆရာသိချာပြောပြရအောင်လေတက်မှာတော့ကိုတို့ဒီလေဒီခုံတာပေါ့နော်လေဒီခုံလေးကျင့်တဲ့လေရင်မျိုးစားကကိုတို့အဲ၃မျိုးရှိတယ်ပေါ့ Y8 ပေါ့ Y8ဟိုအဓိကတော့ Y8 ပေါ့ Y8 လေဒီလေနဲ့ဆိုရင်ကိုတို့စစ်တီအင်းအားရောက်80 80လောက်အထိအဲကိုတို့လေဒီခုံနဲ့ဟိုလေကျင့်ကန်ဟိုရှောင်းလာတစ်ကြိမ်လှုပ်လိုက်ရှိရပါတော့ Y8 ရှိတယ်နောက်ပြီးတော့ Y12 လေးရင်ရှိတယ်အဲနောက်တစ်ခုကတတိယတော့ကတော့ MI70 ပေါ့ရေဒီခုံနဲ့လေရင်မျိုးစား၃မျိုးရှိတယ်တဲ့မှာလူအင်အားအများဆုံးကတော့ခုနကလို Y8 နဲ့လေဒီခုံတော့ပို့ပြီးတော့ဟိုလူအင်အားအများဆုံးဟိုကဖြစ်နိုင်တယ်ပေါ့နော်ခုနကလို MI70 တို့ဘာတို့ကတော့အယောက်30လောက်အယောက်30လောက်ဒီဟိုကခက်မြန်မြန်ပေါ့နော်ခုနကစစ်မြေပြင်တနေရာဟိုလေဒီခုံချလို့လည်းရရပေါ့ဒါအခုလက်ရှိမှာတော့ကိုတို့ဒီဝိုင်တွဲပေါ့ဝိုင်တွဲမှာတော့သူက passenger ကတော့နေတာ哦ဝိုင်တွဲကတော့ passenger 12ယောက်13ယောက်အန်လူနေတဲ့ခါကျတော့အခုလက်ရှိမှာစကားစားကိုတို့ဝိုင်တွဲကိုကျတော့ဘုံကျဲတဲ့နေရာမှာပဲအဓိကထားပြီး3000တော့သွားတွေ့ရတယ်ပေါ့နော်ဒီအခုလက်ရှိကတော့ကိုတို့ဂျီဟိုပါပေါ့ကျဲပေါ်နဲ့ရိတ်ခါတော့ခုန Y8 ရဲ့ MI70 ရေရပဲအဓိကထောက်ဖို့လုပ်ပေးနေတာပေါ့အဲ့အဲ့ဒီမှာမှာကိုတို့ခုနညီလေးရှိကပြောလိုက်တယ်လို့ MI70 တို့ MI35 တို့ကတော့ခုနကလိုညာဒေတာမှာစိတ်ကြိုက်ဟိုတက်ရှင်တို့တက်ဆင်းကျင်တို့ဆင်းလို့ရတယ်ပေါ့နော်ဒါဟိုပေ1500လောက်ကနေပြီးမှဟိုခုနကလိုလေတက်ကတော့ခုနလေးကျင်ကလုံးနေတော့ခုတို့ပေ1500ပေါ့အမြင့်ပေ1500နေပြီးတော့လေဒီခုံလေးရှိတယ်ပေါ့ဒါအညာဒေတာမှာတော့စိတ်ကြိုက်ပေ1500နဲ့ဟိုခုနလေဒီခုံလို့ရတယ်ခုနကလိုတောင်ပေါ်ဒေတာပေါ့ခုနကလိုရှမ်းမြောက်တို့ဘာလို့ဆိုရင်တော့အဲ့ level လောက်နေตั้วပြီးတော့เลดี้ခုံလို့မရဘူးပေါ့เนาะအပြစ်ရှာပါအဲတော့ဟိုပြောချင်တာကကိုတို့ဒီဒေါ်လာရဲဘော်တွေကိုဟိုတတိပေးချင်တာကတော့ဒီအချိန်တိုးတွင်းပေါ့အချိန်တိုးတွင်းမှာခုနလိုဝိုင်တွဲတွေရောက်လာနိုင်တယ်ခုနလိုဟိုဥမာကိုတို့ပြောမှဆိုရင်ရှမ်းမြောက်ဆိုရင်တရားဥကတက်တယ်ဆိုရင်ရှမ်းမြောက်လိုနေရာမျိုးလာချိုးဆိုရင်ကိုတို့ဟိုပေါ့၄မိုင်120ရှိတဲ့အတွက်ကြောင့်ဝိုင်တွဲလိုလေရင်မျိုးဆိုရင်ညီလေးရလဲမိနစ်50လောက်နေမှဟိုခုနမန္တလေးကနေလာချိုးမိနစ်50လောက်နေမှသာရောက်မှာပေါ့အခုကစကိုင်းတို့မန္တလေးတို့ကျတော့ဒီတရာအုပ်နဲ့ကတ်နေတာ哦ကတ်နေတော့မိနစ်အနည်းငယ်အတွင်းပေါ့အနည်းငယ်အတွင်းမှာဟိုရောက်လာနိုင်တယ်ပေါ့နော်ရောက်လာနိုင်ပြီးတော့ခုနလို MI Samadhi တို့ဘာတော့လဲရဲပေါ့ခက်တွတ်တွတ်မြန်မြန်ချလို့ရတယ်ပေါ့နော်အချိန်တို့အတွင်းထဲမှာအဲ့အရာတွေကိုကိုတို့တော်လိုင်းရဲပေါ့ရင်းနဲ့ဟိုဟိုဟောပေါ့အဓိကအသတိပေးကြတာပေါ့နော်ဒါဟိုမျက်ရှင်မပြတ်ပေါ့ခုနလို့ထောက်ဖို့ဘယ်တက်ကနေပြီးတော့လေရင်ဘောဥမာခုနလိုမုံရွာနေတက်လာတယ်ဆိုရင်ဘဲကိုတက်တာလဲခုနလိုဒီဘဲရင်ကိုလာခင်ဦးကိုလာအချိန်တိုးတွင်းတဲမှာကိုတို့ကတိုက်ပွဲတစ်ခုတိုက်နေဆိုဒီဥမာဆိုကြပါဆိုကိုတို့ဒီဘဲရင်မျိုးကိုကိုတို့တော်လိုင်းရဲဘော်တွေကဝိုင်းထားတယ်ဆိုရင်အမျိုးရဲ့အပြင်ဘက်မှာလဲခုနလို MI70 နဲ့လာပြီးတော့လူရင်အားချမဲ့နေရာမျိုးတွေမှာစနိုက်ပါပဲဖြစ်ဖြစ်ပေါ့နော်ကိုတို့တော်လိုင်းရဲဘော်တွေနဲ့အစင်တင်ပြင်ထားလို့လိုအပ်မယ်လို့ကို့အနေနဲ့မြင်တာပေါ့နော်ညီလေးအာဟုတ်ကဲ့ဆရာကြီးအခုကတို့ကပြောမယ်ဆိုရင်ဗျာအဲတို့ရဟရင်ရှိလို့သာတို့လူရန်လာချနိုင်တာပုံမှန်ရှင်နေဆိုမြေပြင်ကိုစိုးမုံမှုမရှိတော့ကျွန်တော်ရှေ့မှာပြောသလိုပေါ့အဲရေဦးကနေစစ်ကူပို့လိုက်တယ်ဘလုံးမတိုးလို့မရတော့နောက်ပြန်လှည့်သွားတဲ့အနေအထားမျိုးတွေပေါ့နော်နောက်တစ်ခုကဒီဘဲရင်ဆိုတာကဆရာကြီးရဲ့တို့ကနမခပေါ့နော်နမခဒီတိုင်းစစ်ဌာနချုပ်နေတာတော့မိုင်40လောက်ပဲဝေးရတယ်အနာဒီကိုတော်လိုင်းတက်ဖွဲ့ရစိုးမိုးလာနိုင်တာနောက်ကျွန်တော်ရှေ့မှာပြောပြပါတယ်အရင်လိုမဟုတ်တော့ဘူးပေါ့နော်အရင်လိုနေမဲငါပဲဒါတက်တဲ့ဟိုမတက်တဲ့အနေထားမဟုတ်တော့ဘူးကျွန်တော်တော်လိုင်းတက်ဖွဲ့တွေကဟိုတက်ဖွဲ့နဲ့တက်ဖွဲ့ကချိတ်ဆက်လုံလာလုံလာနိုင်တယ်အဲ့ဒီမှာဆိုကျွန်တော်ကြားဆိုလို့ရှင်သူကတက်ဖွဲ့ကနည်းနည်းဟိုပန်းတယ်ဆိုလို့ရှင်နောက်တက်ဖွဲ့ရတယ်ငါတို့အဲ့နေရာမှာဝင်နေရယူမယ်ဆိုပြီးတော့ရအောင်လုပ်တာပေါ့နော်နောက်ပြီးနောက်ဆုံးဆိုလို့ရှင်ဒါကြီးမရှင်ဒါနဲ့တက်ခုတ်တဲ့အနေထားမျိုးကြီးတော့ကျွန်တော်တို့ကြားလာရတယ်ပေါ့နော်အဲ့လောက်ထိကိုဒါဟိုကဖြစ်တာပေါ့နော်အဲ့ပြီးတော့ရှေ့ဖြစ်စဉ်တွေကိုကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှင်လဲဒါလက်ရှိဒီဘဲရင်တို့ပါလို့ဆိုတာကဒါစစ်တန်စကားစားရဲဒါရုံမှမှုတန်အောင်တော်တော်လေးခံထားရတာပေါ့နော်အခုဒါတို့လက်ရှိဒါတဖန်ပြန်ပြီးတော့ဒါကျွန်တော်တော်လိုင်းတစ်ဖွဲ့ရဲ့စူးစမ်းအားထုတ်ပြီးတော့တို့ပြန်ပြီးတော့ဝစ်လေလို့ပြောအောင်ပါပေါ့နော်ဆရာကြီးအဲ့တော့ကျွန်တော်ဒီဘဲရင်ဖြစ်စဉ်မှာဆိုရင်စကားစားဘက်ကတို့ဝါရဖြန့်တာကြီးရ
်ငါတို့ကချက်ချင်းပြန်ပြီးနေရာယူလိုက်နိုင်တယ်ဒါမဟုတ်ပါဘူးပေါ့နော်အဲကျွန်တော်တို့ကအကျိုးကျေးဇူးတွေအများကြီးရလာတယ်ပေါ့နော်ကျွန်တော်အထူးခိုင်းမရှိဘဲနဲ့ဒါနောက်ဆုတ်တယ်ဆုတ်ပြီးတော့ဒါမြို့ကိုပိတ်ဆို့ထားတဲ့အနေအထားမျိုးဆိုပြီးတော့ကျွန်တော်သိထားရတယ်အဲ့ဒီမှာဘာတွေအကျိုးကျေးဇူးတွေရလဲဆိုတော့နံပါတ်1အချက်ကကြာကျွန်တော်တော်လိုင်းတက်ဖွဲ့တွေဒါစကားစားရဲ့ဒါရန်နေရာတွေကိုချိန်မုံနိုင်လိုက်တယ်စကားစားရဲ့ဒါအုတ်ချုပ်ရေးရန်နေရာပြိုလဲသွားတယ်ပြောလို့ဆိုပြတနက်ကင်နာရဲ့ဆက်သားပဲရှိရဘလို့အုပ်ချုပ်ရမယ်ဆိုတာမသိဘူးသူတို့ဘာမှမရှိတော့ဘာစီမံချက်မှမရှိတော့ဘူးစားစားရအောင်လဲတော်လိုင်းတက်ဖွဲ့ယူသွားပြီပေါ့နော်အဲ့ဒီအကျိုးကျေးဇူးတွေရှိတယ်နောက်တစ်ခုကဒါထွေအုံယုံကဝန်ထမ်းတွေစီကနေပြီးတော့ကျွန်တော်တို့ဒါတက်တွင်းကအလှူရှာမှုအခြေအနေတွေဒါတွေကိုကျွန်တော်တို့သိရှိနိုင်တယ်ပေါ့နော်အဲနောက်တစ်ခုကကြတော့အဲ့ဒီမှာဆိုရင်ဒါပြူက100ကျော်လောက်120လောက်လက်နက်ရှာရလို့ပြောတယ်ဆရာကြီးဟုတ်တယ်အဲ့တော့သူတို့နဲ့ဆက်ဆက်တဲ့မိသားစုတွေကတဆင့်သူတို့ရဲ့အခြေအနေတွေကိုကျွန်တော်ကြားသိနိုင်တယ်အဲကျွန်တော်တော်လိုင်းတက်ဖွဲ့တွေရဲ့ဒါလုတ်ပုံကင်ပုံတွေကျွန်တော်တော်လိုင်းတက်ဖွဲ့တွေကဒီလိုမျိုးတွေအခြေအနေတွေရှိရဲချပြတာတစင်သူတို့ဆက်ဆက်ပြီးတော့ဆက်သွင်းရတစင်အယောက်တရာဆိုသူတို့မိသားစုကြီးအများကြီးပဲလေအညာဒေသများတော့ပြောမယ်ဆိုရင်ဒါတချို့ရိုးသားကြတော့ဆက်ခဆက်ဝါရမှိုင်းမိသွားတဲ့အရှုပ်တွေလည်းရှိတယ်ပေါ့နော်အဲ့ဒါကြီးတစင်ကျွန်တော်တို့ရဲ့ဒါလက်ရှိအခြေအနေကိုဒါသူတို့ကြီးသိရှိလာနိုင်တယ်ပေါ့နော်အဲနောက်တစ်ခုကကြတော့ဘလို့ဖြစ်လဲဆိုတော့ကျွန်တော်ကလက်ရှိကကြတော့ဒါကိတ်ရခိုင်ပါမယ်ကရင်ပါမယ်အများကြီးပေါ့နော်ရှမ်းမြောက်ကရှင်အကုန်လုံးတိုက်နေတဲ့နေရာမှာဒီအညာဒေတာကြီးကိုဆက်ပြီးတော့စည်ရေးအချိန်မြင့်မယ်ဆိုပြီးဒါကျွန်တော်ကာကွယ်ရေးဝန်ကြီးဦးရင်မောင်ကဒါထုတ်ပြောတယ်ပေါ့နော်ကိုတိုင်းထုတ်ပြောလိုက်တယ်လက်ရှိဒါမြို့သိမ်းတဲ့အနေအထားမျိုးဖြစ်သွားတယ်အဲ့ဒီမှာစကားစစ်မျက်နှာတစ်ခုတိုးလာတယ်သူ့အနေနဲ့ကဥမာတစ်ခုပေါ့နော်ရေဦးမှာရှိတဲ့တက်ကိုဒီဘဲကြီးကိုကုလိုက်ရတယ်ရေဦးကလက်လွတ်ရရော့သွားအင်အားရော့သွားတယ်ဟုတ်တယ်အဲ့တော့ तू သွားပြန်မကြည့်နိုင်ဘူးသူ့အနေနဲ့ပြောမယ်ဆိုပြာခတ်နေတဲ့အနေအထားပေါ့နော်နောက်ဆုံးသူစစ်ပန်းသွားတဲ့အနေအထားမျိုးတီးကိုအဲကျွန်တော်တို့တွေတွေ့ရတယ်ပေါ့နော်အဲနောက်ထပ်ဒါအကျိုးကျေးဇူးတစ်ခုကနိုင်ကျင်တွေကိုကယ်ထုတ်နိုင်တယ်နိုင်ကျင်တွေကိုကယ်ထုတ်နိုင်တယ်ဆိုတော့ကျွန်တော်တို့တွေကျွန်တော်ရှိမှလည်းကြည်ပါလားရှမ်းမြောက်အပောင်ဝင်တိုက်ပွဲတွေမှာအဲရခိုင်နဲ့ထိုနီးတူပဲတိုက်ပွဲတစ်ပွဲတိုက်လိုက်တိုင်းမြို့သိမ်းတိုက်ပွဲတစ်ခုဖြစ်လိုက်တိုင်းမှာကျွန်တော်တို့ရဲ့ဒါတော်လိုင်းရဲဘော်တွေဒါပြည်သူဒါတာကောင်းရင်နာတွေအကုန်လုံးကိုကယ်ထုတ်နိုင်တယ်ဆက်ကဆာရဲ့အနိုင်ကျင်မှုအောက်ကနေပြီးကျွန်တော်ကယ်ထုတ်နိုင်တယ်ဒီလိုအကျိုးကျေးဇူးအများကြီးရတယ်ဟုတ်တယ်အခုဒါနောက်ဆုတ်ပေးလိုက်တဲ့ဆိုတာလေဘာမှအထူးကိမ်းမရှိပဲဆုတ်ပေးလိုက်တာဆရာကြီးဟုတ်တယ်မလားဟုတ်တယ်မျိုးနေအုပ်ချုပ်ရေးဘူးတော့ခုနညီလေးရှေ့ညပြောတာပေါ့နော်ထွေအုပ်ယုံလို့ပါလို့ဆိုတာဒါမျိုးတစ်မျိုးရဲ့ဟုတ်တယ်ရန်နေရာကိုလည်းပတ်ဖို့အတွက်ထွေအုပ်ယုံရပဲခုနလိုညွန်ကြားစာတွေပေါ့နော်ညွန်ကြားစာတွေဟိုဖြစ်တယ်ဆိုတော့ဒီခုနလိုဟိုအုပ်ချုပ်မှုရန်နေရာဟိုပြက်ပြားသွားတဲ့စက္ကဆဘက်ကပြက်ပြားသွားတဲ့အဥ္စာဆိုတာလေဒါအကျိုးကျေးဇူးအများကြီးရှိတယ်ပေါ့နော်ညီလေးဟုတ်ကဲ့ဆရာနောက်တစ်ခုကလေးဆရာကြီးသူတို့ကဘာသွားတွေ့လဲဆိုတော့ကျွန်တော်စက္ကဆသူ့အောက်ရှည်ကိုပေါ့နော်ဥမာဒါဒီဘင်းရင်ဖြစ်စင်မှာဆိုရင်ကျွန်တော်စက္ကဆသူ့အောက်ရှည်ကိုတံမိုးမထလေးကျွန်တော်သွားတွေ့ရတယ်တံမိုးမထဘာလဲဆိုတော့ဒီဘင်းမျိုးတော်လိုင်းတစ်ဖွဲ့ကဩဂတ်လ16ရက်နေ့တိုက်တယ်တိုက်တော့သူကထွေအုံယုံတို့တခြားဒီသူ့ရဲ့ထောက်တိုင်ဝန်ထမ်းတွေကိုပြစ်ထားပြီးထွက်ပြေးတယ်ထွက်ပြေးရနော်ထွက်ပြေးတော့အဲ့ဒီအချက်ကိုကြည့်မယ်ဆိုတာနဲ့ဒါသူတို့တံမိုးမထဆိုတာတိတာတယ်တော်လိုင်းတစ်ဖွဲ့လက်ထဲကိုရောက်ပြီအဲ့တော့တွန်လိုက်တဲ့ဖွဲ့ကြီးကကျွန်တော်ဘာကြီးပြန်လုံနိုင်လဲပေါ့နော်သူတို့ဒီကနေဖန်စီရမြဲလူကြီးကအယောက်120ကျော်ဆိုတော့ဒီလူတွေနဲ့ကျွန်တော်တွန်လိုက်တဲ့ဖွဲ့ကြီးကမယုံလို့ရှင်ပေါ့နော်အဲ့ကျွန်တော်တွန်လိုက်တဲ့ဖွဲ့ကြီးဖန်စီရမြဲစကားစထောက်တိုင်နေနဲ့ဒါလက်ရှိဒီစကားစဘက်ကလူတွေနဲ့ပေါ့နော်အဲစကားစဖန်စီထားတယ်ကျွန်တော်တွန်လိုက်ရဲဘော်တွေနဲ့အလဲလဲအရှင်းပြောင်းလုံမလားဆိုရင်ညှိနှိုင်းချက်တွေကျွန်တော်လုံဆောင်တင်တယ်လုံဆောင်တင်တယ်ဆိုတာဒါကအကျိုးကျေးဇူးနှစ်ဖက်လုံးအတွက်အကျိုးကျေးဇူးရတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒါစကားစရဲ့ဒါထောက်တိုင်တွေကိုကျွန်တော်လဲပေးမယ်စစ်တုံးပိုင်းချင်းလဲမယ်လဲမယ်ဆိုရင်စကားစလက်ခံမှာမဟုတ်ဘူးအလက်ခံရဲ့လက်ခံပေါ့နော်လက်မခံမှာမဟုတ်တဲ့အခြေအနေကပိုများတယ်ဘာဖြစ်လို့လဲဆိုတော့စကားစကသူ့အောက်ရှည်ကိုတက်မိုးမထားတဲ့အရာကိုကျွန်တော်သွားတွေ့ရတယ်ပေါ့နော်အဲတကယ်လို့လက်ခံလို့ရှိရင်လည်းကျွန်တော်တော်လိုင်းတစ်ဖွဲ့ရေဘက်ကနေပြီးတော့ဒါဖန်စီချုံအောင်ခံထားတဲ့လူတွေလွတ်မြောက်လာနိုင်တယ်ဒီလိုအကျိုးကျေးဇူးတွေရတယ်ပေါ့နော်အဲ့ဒါလေးကိုလည်းကျွန်တော်လှုပ်ဆောင်တင်တယ်နောက်တစ်ခုကကျတော့အညာဒေတာမှာစကားစကလင်းရမ်းရင်တွေကိုအလွန်ကြုံတုံးတယ်အလွန်ကြုံသုံးတယ်အဲဒါကြောင့်မို့လို့ဒါကျွန်တော်ပြန်ဆုတ်ရတဲ့အကြောင်းရင်းလေးလည်းကျွန်တော်သွားတွေ့ရတယ်နောက်တစ်ခါကျတော့ဒီအညာဒေတာကလာလက်နက်ခရင်လိုအပ်ချက်လိုအပ်ချက်လေးတွေရှိတယ်ဘာဖြစ်လို့လဲဆိုတော့ဟိုကျွန်တော်ဒီချမ်းမြောက်တို့ဒါတခြားဒါကရှင်တို့ဘာအောင်နဲ့မတူတာလေးကဟိုလက်နက်အခရင်ကနည်းနည်းအားတာချက်အားနေချက်လေးနည်းနည်းရှိရပါတော့ဒါလေးကိုလည်းကျွန်တော်ပြည်သူလူထုအနေနဲ့ပို့ပြီးတော့အားဆိုင်တင်တယ်အားဆိုင်တင်တယ်ဆိုတော့စကားစခင်းစင်သွားကျွန်တော်ဘလောက်ပြောဖို့ကောင်းလဲဆိုတာဒါအလုံးသိတယ်ပေါ့နော်အဲနောက်တစ်ခါကျတော့ဒီလက်ရှိဒါဒီဘင်းမြို့သိမ်းတိုက်ပွဲဆိုတာကျွန်တော်တို့ဒါအားတက်စရာအကောင်းဆုံးမြို့သိမ်းတိုက်ပွဲဖြစ်တယ်အဲနောက်တစ်ခုကကျွန်တော်တို့ကအနိုင်နဲ့ပိုင်းခဲ့တဲ့ဒါမြို့သိမ်းတိုက်ပွဲလို့လည်းပြောလို့ရတယ်ပေါ့နော်ဆရာဟုတ်ပါတယ်ညီလေးဟုတ်ဟုတ်
အာဟုတ်ကဲ့ပါအခုပြောပြသွားတော့လက်ရှိဒီပင်းရင်းမြို့သိမ်းတိုက်ပွဲနဲ့ပတ်သက်ပြီးတော့ဒါကျွန်တော်နဲ့ဆရာနေဝင်အောင်နဲ့လက်ရှိစကားစားရဲ့လှုပ်ရှားမှုတွေပြီးတော့ကျွန်တော်တော်လိုင်းတက်ဖွဲ့ရဲ့ရရှိခဲ့တဲ့အကျိုးအမြတ်တွေအပါအဝင်ကျွန်တော်လှုပ်ဆောင်တဲ့အနေထားအခြေအနေလေးတွေကိုသုံးသပ်တင်ပြသွားခြင်းပဲဖြစ်ပါတယ်ကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ